ကလင်စာလေးက form agent မပါလို့အသားရည်ကို6တွေ့ခြင်းမရှိပဲနဲ့နူးညံ့ဆိုပြေတင်းရင်းစေပါတယ်ဒီဂျေကလင်စာလေးကဝက်ချံစားဝက်ချံလေးကိုထိရရောက်ကုသပေးနိုင်မှုအတွက်ဒီလိုလေးသုံးပေးရပါတယ်ဂျေကလင်စာလေးရဲ့နူးညံ့တဲ့အထီးတွေ့ကြောင့်အသားရည်ကိုထိခိုက်စေတာမျိုးမရှိပဲနဲ့ရည်လက်ပြည့်ဝစေပြီးတော့အသားရည်ကိုနူးညံ့ဆိုပြေပေးပါတယ်နာတိပြတာပါပြီကဲ IB စုတင်ကြယ်လေးလိမ့်မယ်နော်ဒီ IB စုတင်ကြယ်လေးကလေဝက်ချန်လေးကိုတက်တာစေတဲ့ T3 ပါဝင်တဲ့အပြင်မျက်နှာရဲ့ဒီ sensitive ဖြစ်စေရပေါ့နော်မျက်နှာနီရမ်းတဲ့ဟာတွေကို short ချစေနိုင်တဲ့ CIC တို့အဓိကထားပြီးတော့ထုတ်လုပ်ထားတဲ့အတွက်ကြောင့်အသားရည်ကို6တွေ့ခြင်းကနေပြီးတော့တက်တာစေရပြီးတော့နူးညံ့ဆိုပြေစေရပြီးတော့လေဒီ IB စုတင်ကြယ်လေးကလေမနက်ညလိမ့်လို့ရတဲ့အပြင်ပေါ့နော်ညဘက်ကိုလိမ့်ပြီးတော့မှအိတ်သွားလို့ရှိရင်မနက်မိုးလင်းလို့ရှိရင်လည်းအသားရချီဆူဆူဝင်းဝင်းအီးလေးဖြစ်နေတာအဲကြောင့်ဒီကတော့အရန်သဘောကျပါတယ်ရှင်ဒီနောက်ဆုံးတစ်ခုပြောချင်တာလေးတစ်ခုရှိသေးအဲ့ဒါဘာလဲဆိုတော့လေဒီလိုတွေကလေအိမ်မှာပဲနေအပြင်မဲ့သွားဒီ sunscreen ကတော့လိမ့်ကိုလိမ့်တဲ့နဲ့ sunscreen ကတိတ်တိတ်ချာလေးလိမ့်မှာကိုယ့်ရဲ့မျက်နှာအသားရည်ကိုကာကွယ်ပေးနိုင်မှာပေါ့နော်အခုဒါလိမ့်တာဆိုလို့ရှိရင်ဒါ